ဧရာဝတီတိုင်းဒေသကြီးမြောင်းမြခရိုင်ဝါခမမြို့နယ်တွင်ဒီကနေ့နနက်10နာရီအချိန်ကမြို့နယ်ပြည်သူ့ဆေးရုံကြီးဝန်တွေ့ရှိမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမူယုံစီဝေခမ်းမတွင်အသက်9နှစ်ပြည့်ပြီး12နှစ်မကျော်သောကျောင်းသူများအားတိုင်ငေါကင်ဆာယောဂကာကွယ်ဆေး HPP ထိုးနှံနိုင်ရေးအတွက်လောက်ကန်းညီနာအစည်းအဝေးကိုကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ခင်ဗျာရင်းလောက်ကန်းညီနာအစည်းအဝေးပွဲတွင်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမူဒေါက်တာဝင်းထက်မှတိန်ကောင်းကင်ဆာယောဂါကာကွယ်ဆေးထိုးနှံရခြင်းအကြောင်းအရာများကိုရှင်းလင်းပြောကြားခြင်းတိန်ကောင်းကင်ဆာယောဂါဖြစ်ပွားရခြင်း၏အကြောင်းရင်းများအားရှင်းလင်းပြောကြားခြင်းတိန်ကောင်းကင်ဆာယောဂါကာကွယ်ဆေးကိုအသက်12နှစ်အရွယ်အမျိုးသမီးများအားဦးစားပေးထိုးနှံရခြင်းအကြောင်းအရာများအားရှင်းလင်းပြောကြားခြင်းတိန်ကောင်းကင်ဆာယောဂါကာကွယ်ဆေး HPV ထိုးနှံခြင်းကြောင့်ဖြစ်လာနိုင်သည့်ဘေးထွက်ဆိုးကျိုးရှိမရှိစသည့်အကြောင်းအရာများကိုရှင်းလင်းပြောကြားခဲ့ကြောင်းသိရပါတယ်ခင်ဗျာ။ယင်းအခမ်းအနားတို့ဌာနဆိုင်ရာတာဝန်ရှိသူများမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာဝင်းထက်နှင့်ဝန်ထမ်းများရက်ကွက်အုပ်ချုပ်ရေးမှူးများနှင့်ရက်မိရက်ဖတ်များတက်ရောက်ခဲ့ကြောင်းသိရပါတယ်။